အခုကြည့်နေကြတဲ့သူတွေအားလုံးဒါမျိုးကြုံကြမှာပါကျွန်တော်တို့လူတွေအများကြီးနဲ့အခန်းတစ်ခုထဲမှာရှိနေပါတယ်အချို့သူတွေကကြတော့ချမ်းနေပြီးတော့အချို့သူတွေကကြတော့ပူနေတတ်ပါတယ်ဒါပေမဲ့အချို့တော့ကကြတော့ကိစ္စမရှိဘူးအဆင်ပြေတယ်ပေါ့နော်အဲ့လိုပါပဲကျွန်တော်တို့အပြင်ပိုင်းမှာမတူတာရှိတယ်လို့ကျွန်တော်တို့လူတွေဆိုတာလည်းအတွင်းပိုင်းမှာမတူတာတွေအများကြီးရှိပါတယ်မတူညီတဲ့တန်ဖိုးထားမှုတွေမတူညီတဲ့အမြင်တွေအတွေးခေါ်တွေမတူညီတဲ့ဘဝနေထိုင်မှုတွေမတူညီတဲ့လိုအပ်ချက်တွေဒါပေမဲ့လည်းကျွန်တော်တို့လူတွေကအဲ့ဒီမတူတဲ့ကြားထဲကိုအခြားသူတွေကိုကိုထင်တဲ့ပုံစံကိုလိုချင်တဲ့ပုံစံနဲ့တွားပြီးတော့မှမျှော်လင့်တတ်ကြပါတယ်အဲ့လိုမတူညီရတဲ့ကြားထဲကိုမျှော်လင့်တတ်တာလည်းအဓိကအတားစိတ်အရန်များလို့ပေါ့နော်ငါအမြင်ငါထင်တဲ့ဥစ္စာဒါမှန်ပါတယ်ဆိုတဲ့ပုံစံမျိုးကိုလိုချင်တဲ့ဥစ္စာပေါ့အဲ့ဒီအာတာစိတ်ဖြစ်ပေါ်လာတာကလည်းပထမတစ်ခုကကြတော့ဖြစ်စိတ်ကြောင့်မို့လို့ကိုချစ်ရတဲ့သူတွေဘေးနားလူတွေကိုကိုကောင်းတဲ့နေရာရောက်အောင်ပို့ပြီးတော့မှအဆင်ပြေသွားအောင်အဲ့လိုမျိုးစိတ်ရဲ့နောက်တစ်ခုကကြတော့ရှောက်စိတ်ကနေလာပဲဖြစ်ပါတယ်သူတို့ကကိုပြောတဲ့လမ်းကိုမရွေးဘဲနဲ့အခြားလမ်းကိုရွေးသွားတဲ့အချိန်မှာတခုခုအမားလုံးပြီးတခုခုဒုက္ခရောက်သွားမှကြောက်တဲ့စိတ်ပေါ့နော်ဒီလိုမျိုးကမကောင်းလားဆိုရင်တော့လည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒီချစ်ချင်းမေတ္တာတရားနဲ့ရှောက်စိတ်ကအရန်ကြီးလွန်သွားတဲ့အချိန်မှာ controlling ထိန်းချုပ်မှုဆိုတာစပြီးဖြစ်ပေါ်လာပါတယ်အဲ့ဒီထိန်းချုပ်မှုကလည်းလွန်ကဲလာတဲ့အချိန်မှာကျွန်တော်တို့တဦးနဲ့တဦးကြားဆက်ဆံရေးကကွာဝေးသွားမှာပဲဖြစ်ပါတယ်အဲ့ဒီနောက်ပိုင်းမှာဘာဖြစ်လို့ तू ကငါ့ကိုအရင်လိုရင်မဖွင့်တော့ဘဲနဲ့ဘာစကားမှလည်းလာမပြောတော့ဘူးဆိုတာမျိုးစပြီးဖြစ်ပေါ်လာတာပေါ့အချို့ကိစ္စအရာတွေကျွန်တော်တို့အထင်ပေါ်မှာကောင်းချင်ကောင်းလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကောင်းတယ်ထင်တယ်ဆိုတဲ့အရာတွေကအခြားသူတွေအတွက်ကောင်းချင်မှလည်းကောင်းနိုင်ပါမယ်ဘာဖြစ်လို့လဲဆိုရင်စဉ်းစားကြည့်ဗျာအခုကြည့်နေကြတဲ့သူတွေလည်းကိုယ့်ကိုလာပြောလာလောက်ခိုင်းရင်မကြိုက်တဲ့အရာတွေရှိတယ်ပေါ့နော်သူတို့အခြားသူတွေလည်းအတူပါပဲဟုတ်ပြီဆိုတော့ကျွန်တော်တို့အဲ့ဒီအချက်လွန်တာနဲ့ကြောက်လွန်တာကနေဖြစ်ပေါ်တဲ့ထိန်းချုပ်မှုတွေကိုလွတ်ချလိုက်တဲ့အခါမှာကျွန်တော်တို့အရာရာအားလုံးကိုမဆုံးရှုံးသွားပါဘူးကျွန်တော်တို့ရဲ့မျောလင့်ချက်တွေကိုဒါတွေ့တာပြီးတော့ဖြစ်ပေါ်နေတဲ့စိတ်ဒုက္ခတွေကိုပဲဆုံးရှုံးအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်နာမည်100ပါတခုခုစဉ်းစားမိနေဆိုရင် comment မှာတစ်ချက်မျှဝေပေးခဲ့လို့ရပါတယ်